အန်ဆောင်ပါရှန်နဲ့မြန်မာကံကောင်းသောစကားအပြန်အလှန်ပြောကြမယ်။လကေသွေလပင်တန်းဆောင်နိုင်ဆ ्याम လကေသွေနဲ့ဆ ्याम ချုံမလွင်ကတန်းသူများအမြဲတစီအားပေးကူညီသည်။ကံကောင်းစေရန်ဆုပေးသည်ပါရှန်တန်းသူအားကံကောင်းပျော်စေသည်။ You are lucky. You are lucky. You are lucky. So ma hoshasi. So ma hoshasi.ဆိုမဟိုရှာစီမြန်မာတန်ထွက်မှာဆိုမဟိုရှာစီဖြစ်သည်အနတ်မှာတင်သည်ကံကောင်းသူဖြစ်သည်တင်သည်ကံကောင်းသူဖြစ်သည်တင်သည်ကံကောင်းသူဖြစ်သည်ဖြစ်တယ်နော် Every moment have permanent happiness and speed 24 October 2020 Saturday 12 hours 19 a.m. Sakit Way Beauty School and Salon Address 215 First Road Jakasan Road ကျောင်းမြောင်းထောင်မွေရန်ကုန်မြန်မာphone 09978836585 another phone 09964688474 tens lucky to a lot people in the nanja အမှတ်215ပထမတက်ကြက်ကဆန်လန်းကြောင်မြောင်းတောင်မွေရန်ကုန်မြန်မာနိုင်ငံကြောင်မြောင်းစီမှတ်တိုင်ရှိဖုန်းနံပါတ်က3999883655နောက်တစ်လုံးက3996468040ထာဝရမိနစ်တိုင်းစက္ကန့်တိုင်းပြောရှင်းကြပါစေကျေးဇူးများတင်ပါတယ်ရှင်